我现在给别人露丢出来了。哈哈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 哈大家问 CBO, 等于 two operation and one celebration, 都慢慢都没有 ,AA, 谁来讲那来讲来讲来讲拍到比较偏门。阿龙明格拉巴今天马罗 ,AA 股 ,Wine Pepe Su, 都为为露露亚的尼兰瑞股将比拉的 MBNU 的人套做牛民也有等股电视背景马来也看比那的套那些困难是深夜东拉脚端 ,AA 的前比那不拉瓦牛。也看比那叫做鸟乌面边包多米包包那就没有包完，没有困难没有过，等待他比出来。是高兴的过，那边呢，这边呢，事业大事业难做 ，A A 的，你叫嘛，碰见再看木不木，变来都变难说，没事的变咩。等待他比没有面过，你叫再看木，安尼也嘛，搞过难言，你叫吃不要生的面，得生难言。事情面比如你叫 A A 表官呀，我看都嘎嘎，前面你的人在心里不会乱，表他的 A A 的，也看比你面白面。在东庙内是的恩南嘛，朝庙内个顶摆来比撇比，一地道不地道，毛多庙内路个也是以十来土石生的在撇的。第七年内不得比，是江西的恩南，爷爷个单边去蒙路亚巴列，来拜几年的阿婆，叫庙名个也苦路东得比多话嘞。高路拉那就是，但没阿老爷出面来说咯，没得九九九年没得包路是的，没得叫少年的，对了先不要那些哦。但老弟们就是搞钱，吃二货喏，是吧？那么不要毛多白钱嘛，这个这是哪路？这哪来哦？但爷爷。那个 supply chain 我拍照片的 ，AA 楼里两毛都没有，哈边里两毛，都不，门楼内多少啦，哈边啦，就那么低了，吐下来我都对啊。特别啊，最近没说 ，AA 那个，就上年的等于说，那庄里边八百就等于也是十万的，楼我们带。带过来嘛 ，AA 的小十庄啊，给你，交到毛到帮着交的吧，十庄的 AA 货的，那所以都是那个的八百的，就没有的嘛，讲开的没有的嘛 ，AA 啊，你没有，小十七七七这多来的，讲开的没有的，你啊的嘛，现在讲开的没有少 ，AA 的有，大家会 CBO 等八百的，但大家没落。反正做 operation 的文字来就行，都旁边录音。哎呀，谁来讲那来讲来讲，来讲拍到比较偏门给啥的，门路叫，出家了，大概哪里门路？所以，一看边呢嘛，一看边呢嘛，新人表演咯，地摊十多人，哎个，一看边呢没有，新没有路都表演，新没有边，新没有边，就那闽南佬才十多人，那这没有了，都没有了，哎，那才有价位的保险，价位的保险，价位边呢，哎呀，哎没有的公价位端咯，第一个是保证你们的，第二个你那们的，对吧？大部分看那价位咯，哎年没有，哎呀，对吧？对吧？都，我瞧人家本地上不是六点七两的，都是相当好吃的咯，是吧？就那啥价位个六几的咯，公民嘛都要收你来，六块嘞，不要不就没那五少米都要收你嘞，都对啦嘛对啦咯，没对呗，就那底下是烂几的，我也是烂几的咯，就那都在几的咯，对呀，都对，阿拉爸来说，阿里苗白嘛，人家该大部分楼啊下来的看嘛，哎呀，六的不要多了是没有，哎嘛大部分破的六不要多了。先苗嘛，大伯婆啦，一来点钱嘛，哎呀，努力多多，明下是开户吃不着 ，A 呢拉包不着，阿姑 A 大伯婆呢他妈 CNF 个办的 ，MND 也努力办的 ，MND 也努力办的 ，PDF 的办的 ，TNL 的办的 ，KI 也努力办了的，阿里阿婆老个包不着，可能 A 呢就包不着带的，大伯婆呢，所以阿个老几我不讲你，先苗讲你不着，一看今年就后来今年水来了，六月掏那些水了，水的时候，阿里干啥？那啥个？当然是那件没事要不呢？我澳洲路了，澳南用完了，别下来说是干不干的皮包了。所以说，到了那个，大家身上也高了。他说，我妈毕业十年的钱嘛，哎呀，六级大伯跑的，大伯也是的，我这边我出来的，一看比我出来的，一看嘛打开的，我妈十年的，我也他的，现在个老我们比不过，这边嘛拿大的，这边嘛，这边嘛带路都路钱下吧，这边嘛十年的才老。所以说，大爷啊，现在个，哎，这边个六级的比我，现在个，弟弟今年为哈五倍了，弟弟今年股哈倍了啦，然后弟弟今年股看你啊了，就那么低，苦苦了，苦苦呗，完了就那么低，在巴黎了就那么低了，现在也高了七年级呗，所以。他们的 AA 的，一看你那么大嘛 ，AA 的就不大那么股，一看你就大那么股 ，CNF、KIA、PDF、MNDA、TNL， 阿公巴的，哎，阿伯龙巴的，阿伯龙巴的，哎，阿伯帮郭大比的女拉带，都躺了，都拉我拉带的 ，AA 的包包包比多，等你下去是去另外呀，另外呀，欧的欧的钱我带呀，欧的钱带呀，大不了是看你嘛，刘弟阿叫老西的，我两个阿龙的 WMC 的，比多，就说假的他表表嘛，喏 ，information 看到 AA 八个女的年轻了，年轻了，年轻嘛，看到年轻嘛，但没，对外刘弟阿就那种不骂的，我看到就开心铁路，就那种，看到年嘞，就那八万没有。你爸妈我看到表现都不行，对啦，看到有牛的啦，真老对啦，冇新鲜的。他说看到的，一开单那里刚刚的，这该做啊，一开单在刚刚的，真老新鲜啦，看到哪里喏，现在哪里，都哪里冇。一开六眼里的，一开六眼哑巴的，注意不着，大是大开的，哑巴的大不着，谁有？哎，他妈拆不着，哎讲来不来拆不着，挖不着，挖不着是不能大。没有这么哎，没有这么有，都是文西江，文西江嘛 ，AA 的电话冇得有啦，冇得有就看到去哪了。
မျိုးတွေမျိုးတို့ရတယ်လို့ပြောရမယ်အဲ့ဒီရတဲ့မျိုးတိုင်းပြောရမယ်အေးတရားမှမသိဘူးလေလားစစ်သားတော့ခင်ဗျားတို့နှစ်ဖက်ရှစ်တိုက်တာပန်းနဲ့ပေါက်ကြတာမဟုတ်ဘူးနော်ကြံရေးပဲဆိုလို့ဆော့နေကြတာမဟုတ်ဘူးနော်စစ်တိုက်တာအဲ့တော့စစ်တပ်ကလူတွေလည်းပြန်ပြစ်ကြမှာလေနောက်ဆုံးမတက်တာစစ်တပ်ဆုတ်တယ်ဆုတ်တဲ့ချိန်မှာပြန်ပြစ်မယ်ပြစ်မယ်ပြစ်မယ်ပြစ်ရင်လည်းဆုတ်တယ်လေရင်လည်းလာပြစ်တို့ဘက်လေရင်နဲ့ဒရက်ဆက်ပြစ်တယ်လို့ကိုကပြစ်တယ်ဒီကပြစ်တယ်လက်ရက်ပြစ်တယ်မျိုးစုံပြောတယ်မလားအဲ့ဆိုအေးကပနတ်လေနဲ့လည်းပြစ်တယ်စတပ်တွေနဲ့လည်းပြစ်တယ်ဘုံတွေနဲ့ထုတယ်အမျိုးစုံလောက်လာလဲနဲ့အေးကတသားတွေမသေးရဘူးလေလားဘယ်လောက်တည်လဲအဲ့ကိန်းကနာကိုထွန်းပြနေတဲ့အုပ်စုမထုတ်ပြအောင်ဘာလို့ဆိုရခိုင်မိသားစုဝင်တွေကသူတို့တာသမီတွေတေသွားတာကိုမတိတိမှာဆိုလို့တိတော်မှာဆိုပြီးရခိုင်လူတို့ကပါဆန့်ကျင်လာမှာဆိုလို့အေးကဖုံးပြတာလေအဲ့တဲ့ကိုလောဝလောဝလောဝရှင်းပြတော့ငွေစီဝါကျွေးပြီးတော့တိုက်ပွဲတွေဝင်ခိုင်းတာအထောက်ထားတွေထွက်တယ်ခင်ဗျာထောက်ထားရခိုင်အေးတက်ကလူတွေထုတ်ပြောတယ်ရခိုင်တွေကတချို့တွေတေချောင်လှမ်းပြောတယ်ရခိုင်တိုင်းသားတွေတေချောင်ပြောတယ်တေချောင်ပြောတယ်ငွေစီဝါတအားကျွေးပြီးတိုက်ခိုင်းတာတေဝန်တော်မအလောက်နဲ့တာပေါ့ကျွန်တော်ချင်းပြင်းနဲ့ပလောက်ကကိစ္စတော့ထောက်ပြောဘူးလေမလို့နောင်ဘူးထရိုင်မှာကိစ္စတွေမှာပြောဘူးလေအဲ့တော့ကလေခင်ဗျာတေသားမချင်းတိုင်းသားတွေကမြုပ်ပေးတာအလောင်းအေးရဲ့အေးဘက်ကတိုက်ပေးတဲ့လူတွေအလောင်းတွေကိုတေလို့အဲ့တေတဲ့အလောင်းတွေကိုမြုပ်ပေးရတာချင်းတိုင်းသားတွေမြုပ်ပေးရတာပြောရင်ဗျာရှင်းပြရင်တော့ဟိုအေးကတို့လူတွေတေတာကိုတို့ကအတိမကောင်ပြီးရင်တေတဲ့လူတွေကတို့ကိုတို့မတေခင်တည်းကတေမယ်လို့ကိုမထင်တာဘာကြောင့်လဲဆိုတော့ငွေစီဝါရဲ့တားကောင်ဖြစ်သွားတာရှင်းပြရင်ငွေစီဝါကြီးကျွေးပြီးတော့လူတွေကဆိုတော့ဘိန်းသွဲပြီးငွေစီဝါနဲ့ဝါပြီးတော့ခင်ဗျာတချို့ဆိုရင်လူတယောက်ကိုတေဖို့အတွက်ကိုစစ်သားတွေပြစ်ရတာကြည်စံကတတော်ဆိုပြင်းနေရင်တင်းနိုင်ပါလိမ့်နဲ့မသေးဘူးတစ်ချက်နဲ့မသေးနှစ်ချက်နဲ့မသေးဘူးဇွန်ဘီလိုဖြစ်နေရဆိုတော့တကယ်အဲ့ဒါတွေကလေခင်ဗျားတို့ကျွန်တော်ဒီနေ့ဒီလိုပြောနေတာလေခင်ဗျားယုံချင်မှတချို့တွေယုံကြမယ်ဗျကျွန်တော်ကတော့ပြန်ပြောရရင်တော့ခင်ဗျားတို့ယုံနာမယုံနာဘူးကျွန်တော်အဖြစ်မတင်တော့ဘူးပတ်တော့ခင်ဗျားတို့ကမိုင်းမိသွားရင်မယုံတတ်ဘူးကျွန်တော်တို့ဘလောက်ပြောမိုင်းမိသွားရင်မယုံဘူးပြီးတော့အမုန်းတရားတိတ်ကြည့်လိုက်အဲ့အမုန်းတရားကြည့်တဲ့ယင်ဘက်မှာဘယ်တမ်းမှမပွင့်ဘူးအဲ့တော့ကျွန်တော်ဘလောက်ပြောနားလည်မှာမဟုတ်ဘူးအဲ့တော့မပြောဘူးဆိုတော့ AD ကအဲ့လိုမျိုးကြီးချယ်အဲ့လိုဆေးရည်နဲ့ချတော့သေးတာနော်တေးသွားတဲ့ချို့ AD ရဲ့အလောင်းတွေမှာအဲ့ဒီထဲမှာခင်ဗျားငွေစီဝါရရှိတယ်။အဲ့ငွေစီဝါရများပြားနေ။အဲ့ချက်ပြောတိုက်။အဲ့တော့တို့ကငွေစီဝါတုံးတိုက်ရတာကိုပုံဖြတ်ချင်တာကစစ်တပ်ကငွေစီဝါတုံးတိုက်ပါလို့ဆိုတော့ပုံပြန်ဖြတ်တယ်။တတိယမျိုးကဒါတော့စိုက်ဝါရီနဲ့ဝါရဖြန်ပုံဖြတ်ကြရလို့ကြတယ်။ဟင်။ယူသောဝင်ခံကြကြီးတို့ဟောလို့ပြောမစင်ခရစ်ယာန်လို့ပြောမစင်ဖျားသခင်စီမှာအပြစ်ဝင်ခံကြကြီးဘုရားဘာသာပြောမစင်ဘုရားဘာသာပြောသစ္စာဆိုကြကြီးဆိုရင်အေးခေါင်းဆောင်ကြီးပြောရပါမလား။တို့လူတွေသူငွေစီဝါကျွေးပြီးတော့စစ်တိုက်ခိုင်းခဲ့တာကလေးငယ်တွေရခိုင်တိုင်းသားလူတွေတိုက်ခိုင်းတာ။အဲ့တော့တေကုန်းတဲ့ရခိုင်တိုင်းသားတွေကခဏဒီမျိုးပေါင်းမျိုးအောင်ဒီတိတ်တိုက်တို့ရရှစ်မျိုးလေဆိုတာရှစ်မျိုးအတွင်းမှာတိတ်တဲ့ရခိုင်တိုင်းသားလူရှစ်ရမကောက်ခင်ဗျအိုက်ကိန်းကနာကိုရှစ်ရမကောက်အဲ့ဒါကိုတို့အေးမထုတ်ပြောင်ဘတ်တော့မှမထုတ်ပြောင်ပြီးတော့တိုက်ပွဲထဲမှာတေးသွားလူတို့ပြီးရင်နောက်ရနောက်ရအရာအလောင်းတွေမြုပ်မြုပ်မြုပ်တော့ချက်မှုလာဟိုတချို့ဟာလေဆိုရင်တိုက်ပွဲထဲကတေးတဲ့အလောင်းတွေဆွဲတော့ဆွဲတော့ဆွဲတော့ပြီးဟိုကားပေါ်တင်တော်မြုပ်တဲ့နေရာတော့ပို့မြုပ်အလောင်းတွေမြုပ်မြုပ်အပေါ်လိုက်ခေါင်းနဲ့မြုပ်ကြတာတယောက်ချင်းစီတော့မြုပ်နေအပေါ်လိုက်ခေါင်းနဲ့မြုပ်ကြတာအဲ့ဒါတွေကလေတစ်ချိန်မှအယိုးတုံလိမ့်မယ်တစ်ချိန်မှအယိုးတုံလိမ့်မယ်ကျွန်တော်အဲ့ဒါတွေးတွေးပြီးတော့တွေးပြီးတော့လူငယ်တွေတော့စိတ်မကောင်းဘူးဒါကြောင့်ဒီနိုင်ငံရေးဆိုတဲ့ခေါင်းစဉ်အောက်မှာနိုင်ငံရေးဆိုရယ်ခေါင်းဆောင်အောင်ပါလူငယ်ပေါင်းများစွာရဲ့အသက်တွေကသတိပေးရတယ်။အဲ့ဒီလူငယ်တွေရဲ့အပေါ်ကနေပြီးတော့လူငယ်တွေရဲ့အသက်တွေတွေးတွေချွေးတွေကိုကိုကျိုးရှာအမျက်ထုတ်ပြီးတော့နိုင်ငံရေးအမျက်ထုတ်ကိုကြိုးစားရလူနေသားတစုကတော့ဘယ်တော့မှရှင်းပြရင်တို့ဘဝတွေနေတိနေတိကိနေတာလည်းမရှိဘူး။တို့ကရှင်းရှင်းလေးလွတ်အကျွေးအကြီးကွယ်မြတ်ကွယ်မှာရှိကြလိမ့်ရှိတယ်။အဲ့ကြောင့်ကျွန်တော်ကတော့ယူလေးပြောရရင်တော့တေးသွားကြရတဲ့အသက်ပေးလိုက်ရတဲ့ဘာမသိညာမသိဘုံသိကိုမသိယုံကြည်ချက်တစ်ခုကြောင့်အသက်ပေးလိုက်ရတဲ့လူငယ်ပေါင်းများစွာတော့စိတ်ထဲမှာတနာတယ်စိတ်မကောင်းဖြစ်ရတယ်။ဒါပေမဲ့အဲ့ဒီလူငယ်တွေရဲ့အလောင်းတွေပေါ်မှာတွေးတွေချွေးတွေပေါ်မှာထိုင်ကုန်ချပြီးနိုင်ငံစင်မြင့်လို့ကြိုးစားတယ်စင်မြင့်ဇက်စင်ထိုးဖို့ကြိုးစားတဲ့အုပ်စုတွေကိုတော့ယူရတယ်ကျွန်တော်တိတ်ယူရတယ်အဲ့ဒါပဲဒါကြောင့်ကျွန်တော်ချင်းလူခွဲပြိုးလေးပဲပေါ့လားကျွန်တော်တို့အဲ့ဒီလက်နက်ကင်ပြီးတော့ပုံကန်ကြတဲ့လူကြီးပိုင်းတွေကိုကျွန်တော်တိတ်ယူရတယ်လူငယ်တွေကတော့ကိုရှောင်ထွက်လို့ရရေဝုံရှောင်ထွက်တာအကောင်းဆုံးလူလူကြီးကြီးရောက်ရှောင်ထွက်တာအကောင်းဆုံးမဟုတ်ရင်တော့နောက်တနေ့သေးမဲ့လူငယ်တွေစင်းနေမှာခင်ဗျားတို့လည်းပါလာနိုင်တယ်ညီငယ်တို့လည်းပါလာနိုင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တွေးကြည့်တယ်ထိုးကြည့်ကြတာပဲဒါထိုးကြည့်တာဒါရှင်းရှင်းပြောတော့တေးပစားမင်းတို့ကတေးလို့ရတယ်တေးမင်းတို့တေးငါတို့ကရှင်းရှင်းပြောငါတို့နိုင်ငံစင်မြင့်တိစောက်မှာတေးလေးလေးတော့ဆိုင်ကြီးနိုင်ငံစင်မြင့်တိစောက်လို့ကောင်းနေတယ်ဆိုတော့အဲ့တိုင်းလုပ်ရကြတယ်ဆိုတော့အေးရဲ့လုပ်ရတရားတစ်ချိန်မှာအေးရဲ့လုပ်ရအေးထုံးမြနိုင်တို့ခိုင်းဒုက္ခတို့မျိုးထောင်တို့လည်းလုပ်ရတစ်ချိန်မှာရခိုင်တိုင်းသားမျိုးဆက်မျိုးပြုတ်သွားတဲ့ခါကျရင်မဟုတ်ရခိုင်တိုင်းသားတွေနားလည်ကြမှာလားအဲ့မျိုးကိုမှကျွန်တော်မပြီးတော့ဘာလို့ဆိုပြီးမှကိုပြေးလာတဲ့ရခိုင်တိုင်းသားများတော့ရှိတယ်ပြီးမှတဲ့မှာနေထိုင်တဲ့ခိုင်တိုင်းသားများတော့ရှိတယ်တို့တို့တွေကရှင်းပြောရအောင်တော့မတက်တာလို့သာဟိုရခိုင်မျိုးလို့သာရခိုင်စိတ်လေးရှိလို့သာရခိုင်ကိုထောက်ခံပေမဲ့တကယ်ရခိုင်တိုင်းသားတွေများပြားအသက်တွေတည်နေရတဲ့ဟာတွေတည်တယ်တို့ကိုချင်းစာတရားရှိကြတယ်မျိုးယူစားတယ်တည်ရနော်အဲ့တော့တစ်ချိန်မှာပြီးတော့ရခိုင်ပြည်နယ်ကိုရခိုင်ပြည်မပိုင်တော့တဲ့အခြေအနေတွေကိုရောက်သွားနိုင်တို့ကဗမာပြည်အောက်ကလုံမြောက်ရေးနော်စစ်တပ်အောက်ကလုံမြောက်ရေးဆက်အာဏာရှင်အောက်ကလုံမြောက်ရေးတာထွန်းပြနိုင်လို့ကြွေးကြော်နေပေမဲ့ရှင်းရှင်းပြောရရင်တော့အချိန်မှာရခိုင်ပြည်နယ်ကနောက်ဒီတိုင်းဆက်သွားရင်နောက်ဆယ်စုနှစ်တခုထဲမှာရခိုင်ပြည်နယ်ကထွန်းပြနိုင်လို့ခိုင်ဒုက္ခတို့နောက်တော့ညှို့ထောင်းအောင်တို့ရဲ့အစွမ်းနဲ့ဘင်္ဂလီလွှမ်းခြုံသွားတဲ့ဘောကိုရောက်သွားလိမ့်မယ်ကျွန်တော်ကကြိုးပြီးဟောင်းထုတ်တာပါနော်ဟောင်းထုတ်တာပါရခိုင်တွေကြီးပဲအဲ့ဒီမှာရက်တီကြီးပါတေချာပေါက်ထွန်းပြနိုင်တို့ရဲ့လိန်လေလှဲ့ပြားမှုကြောင့်နော်လိန်လေကြောင့်ရခိုင်လူငယ်ပေါင်းများစွာဘဝတွေအသက်တွေတည်ကြည်ခဲ့ရပြီးပြီးရင်တိတ်မကြခင်မှာနောက်ဆုံးမှာရခိုင်ပြည်နယ်ကရခိုင်တွေကစိတ်ကြိုက်စိတ်ကြိုက်စီမံအုပ်ချုပ်ခွင့်မရတော့ဘူး